ယောက်ျားလေး6ယောက်တန်းစီပြီးမတက်ရက်နေတဲ့မှတ်တိုင်နာမည် ဒီလောက်မီးနာယောက်ျားလေး6ရ တန်းစီပြီးမတက်ရက်နေတဲ့မှတ်တိုင် စကားမှတ်တာ ဘာမှတ်တိုင်နာမည် တွဲလက် right 6လုံးနဲ့ ဟုတ်လို့6 ဘာလဲ 3ယောက်ပဲရှိရတော့ 12လုံးတန်း12လုံးတန်း ဟုတ်ပါတယ်ဗျာ ယောက်ျားလေး6ရ မတက်ရက်ပြီးတော့တန်းစီနေတဲ့မှတ်တိုင် ကျေးဇူးသားလေ 12လုံးတန်းလေ တစ်လုံးတန်းလေ ဟုတ်တယ်လေ ဟုတ်တယ်လေနားတော့ပြောရပြီတော့ ဟုတ်လား ဒါပေမဲ့နည်းနည်းလို့မသိဘူးသိရပါ 6လုံးရဲ့နည်းနည်းလေးခင်းနေ ကိုသူကကြောင့်တန်းစီသွားမှာ his မရှိတော့ တိ တန်း တ် စီ ညီမတို့အကမတော်ဘူး အဲ့ဒါကိုမတော်ဘူးဖြေမှန်ကတော့12လုံးတန်း ဘာလို့6လုံးလို့ပြောရလဲ အမပြောလေး6လုံး 6လုံးနဲ့ အဲ့ကြောင့်ကျွန်တော်6ယောက်လေ ရုံးမှာ ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ